Alome Minglava, Nico Monomare, Alone, Janibiro, one conference ma, do is somewhere a two way one da bare, no tomorrow, but Tamani Gale, a two way Alam Gongia, Shile Melo, Yonchide, Siama Renune, Sia Joshua, but Mani, and Mahopio Dora, two way Jama, currently Gongiare, no, machine Nico Monomati of Chinzi, Dine Lebe Piari, and two ways Gabio Melo, Yonchide, Dinimaro, Jamane, Sia Zoli, and our wing out on my pite, Jama, but Mauzon Chain, wing up Biro, Siaga. ခဏနေ wing-up မှာဖြစ်တဲ့ conference အစလေးအဆုံးပါဝင်ရအောင်เนาะကျမတို့ဒါပထမဦးဆုံးအချိန်ကျမတို့လည်း online မှာ conference အနေနဲ့လှုပ်ဆောင်တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့လိုအပ်ချက်တွေအားနည်းချက်တွေရှိရင်လည်အားလုံးပဲနားလေခွင့်လွတ်ပေးလိုက်မယ်လို့ယုံကြည်ပါတယ်เนาะကျမတို့အားလုံးလည်းအတဏိုင်ဆုံးစူးစမ်းပြီးတော့တကယ်မိတ်ဆွေတို့နဲ့အတူတူရှိနေတကယ်တို့เนาะခမ်းမတစ်ခုထဲမှာအတူတကွာဝပြုတ်ကိုးကွယ်ပြီးဖျားကို ချီးမွမ်းကိုးကွယ်တကယ်တို့ပါဝင်နိုင်ဖို့ရန်အတွက်အတဏိုင်ဆုံးအသင်းတော်အနေနဲ့လဲကြိုးစားထားတာဖြစ်တယ်အဲ့အတွက်ကြောင့်မလို့လဲเนาะအသင်းတော်ရဲ့အမှုတော်ဆောင်တွေပါဝင်ဆက်ခဲ့တဲ့ volunteer တွေအယောက်ချင်းစီတိုင်းကိုလဲကျမတို့လက်ခုပ်တီးပြီးတော့သူတို့ကိုလဲကျေးဇူးတင်ရအောင်เนาะအဲ့ဒီအပြင်เนาะကျမတို့ conference လုပ်တဲ့အခါမှာလဲညီကောင်မောင်မတွေအားလုံးကရှိတဲ့နေရာကနေပြီးတော့ conference ရဲ့ပြိုင်ပွဲတွေမှာတက်ကြွစွာနဲ့ပါဝင်ကြတယ်เนาะကျမတို့ TikTok dance ပြိုင်ပွဲတွေ praise dance challenge တွေနော်ပြီးတော့သချင်းရေးတဲ့အရာတွေအားလုံးပူးပေါင်းပြီးတော့ပါဝင်ကြတယ် cell group တွေနော်အတူတကွာလှုပ်ဆောင်ကြတယ်ဒီအရာတွေကိုမြင်တဲ့အခါမှာကျမအနေနဲ့အထူးအကုန်ယူတယ်ကျေးဇူးလေးရမယ်တင်တယ်အားလုံးရဲ့တက်ကြွစွာပါဝင်မှုကိုကျမတို့မြင်တွေ့ရတာဖြစ်တယ်နော်ဖခင်ကိုချီးမွမ်းခြင်းဖခင်နဲ့ပတ်သက်ပြီးတော့တက်ကြွတက်လောင်တာတကယ်ကိုကောင်းတာဖြစ်တယ်လောကအရာတွေမှာတက်ကြွနေမယ့်အစားဖခင်နဲ့ပတ်သက်ပြီးတက်ကြွတာကတကယ်ကိုမြင်ရတာအယံမဲဝမ်းသာစရာကောင်းတာဖြစ်တယ်အယော
Dine ma teng o zaga pyo me lo juma yong ji de nok kobat daw go yu saung la de one conference lo juma ro lo saung ne a kha ma juma ro a long ye na long da ri ha ta long ta wa de phaya go chit pho yan twa phit de no juma ro ye kwe pya mu ri myo myo shi ma ba lu myo ri kwe pya kaung kwe pya lai me ne mye ri kwe pya kaung kwe pya lai me a tin daw ri ma tu da le phit kaung phit lai me da ba me juma ro te cha da ta khu ga ro juma ro di ji myet de phaya thakin go na long da a twin me ne chit pho yan twa ဖျားက جماعه ကိုခေါ်ထားတာဖြစ်တယ်အာမင်အဲ့တော့သူ့ကိုကျမတို့ကချစ်လာလို့ရှိရင် ကျမတို့ဒီသူ့ကိုကိုးကွယ်လာမယ်သူ့ကိုချီးမြှောက်လာမှာဖြစ်တယ်အဲ့တော့ဖျားခင်ကိုချီးမွမ်းခြင်းကိုးကွယ်ခြင်းဆိုတာဒီကျမတို့ရဲ့ဘဝရဲ့ lifestyle ဖျားသခင်ကအလွန်ကြီးမြတ်တဲ့အတွက်သူ့ကိုကျမတို့ကချီးမြှောက်လိုက်တဲ့အခါအဲ့ဒီချီးမွမ်းခြင်းတန်စင်နေနဲ့အဲ့ဒီချီးမွမ်းခြင်းအရာတွေကဖျားသခင်ကောင်းငင်ဘုံကိုတက်သွားပြီးတော့အဲ့ဒီကောင်းငင်ဘုံကနေပြီးတော့ပြန်လည်ပြီးဒီမြေကြီးအပေါ်မှာဖျားသခင်ကပြန်လည်ကြီးညာတာဖြစ်တယ်အဲ့ဒါကဘာလဲဆိုတော့သင်ချီးမွမ်းတဲ့အတိုင်းပဲငါမှန်တယ်သင်ချီးမြှောက်တဲ့အတိုင်းပဲငါမှန်တယ်လို့ဖျ
크립토고 노 크립토 나 라이트 에트와장몰로 깨예라리 쫌야레 아초 루레 소인레베 디갈라마 알로뻬레 두레 시강시메 미다수레 마 카케네레 두레 시강시메 어 코갈라마 아텐노레 빼타야레 에트와장몰로 코예 윈녜예야마 하 나다게베 토따텐라 마 토따푸 소비 칸자니야레 두레 시강시레메 옌두가 쯔마로고 따이카이네레 갈라 쳇데 seriously no daga naw da ma hob bu gaza da le ma hob bu yan tu ga jmaro go phet si bo yan twet chan si ni le kala phet de da ba mae ai kala the ma jmaro ga di tai mae jaw phet pho yan twet ma hob bu akhu kala de ma phaya thakin go chi mwan chin go kwe chin ne jmaro ga jaw phet ya ma phet de di kala de ma phaya ye chi myet chin go jin nya chin ne jmaro jaw phet ba ja ma lo le so chi mwan go kwe chin ga winning ye ya ma tai pwe win ni chin phet de chimon ko kwe chin ga jmaro mman ma de chimon ko kwe chin ga phaya thakin ga thai tan ne atwet chaw mo lo phaya thakin go pay at de yip phet de mman ne damit de byai nat the ma be chimon ko kwe chin thi winning ye ya ma le tai pwe win ni chin phet de
Jendu pide manako, Jamarudi, type way winny jim today. Er a cook galama, Jamapia made a coro, Palomuto no Jamarudi winny at type way jigo, Wimbira tayamle, Payaga beauty, Chimon coque chine, typea. Dikalama Jamarudi, Payad king o chimia chine, Payad king tama to winbido coque chine, Jamari winny yama type way winyama today, Jamaru Facebook, Mama type way winyama mahobu, no Jamari and Yimbuabi type way winyama mobu, then that they don't. နေတိုက်ပွဲဝင်ရမှာမဟုတ်ဘူးကျမတို့တိုက်ပွဲဝင်ရမယ်နေရသည်မမြင်ရတဲ့နေပေဖြစ်တဲ့ဝိညာဉ်ကြီးကနေပေမှာရှိတဲ့ရန်သူကိုတိုက်ပွဲဝင်ရမှာဖြစ်တယ်။ဘာနဲ့တိုက်ပွဲဝင်ရမလဲ။ချီးမွမ်းကိုးကွယ်ခြင်းနဲ့တိုက်ပွဲဝင်ရမှာဖြစ်တယ်။ဒါဘုရားသခင်ကျမကိုအခုကာလမှာပေးတဲ့ prophetic message ဖြစ်တယ်။ prophet ပြုပြီးတော့ဘုရားသခင်ကျမကိုနှိုးဆော်တဲ့အရာဖြစ်တယ်။အဲကြောင့်ကျမကိုယ်တိုင်လည်းပဲချီးမွမ်းကိုးကွယ်တဲ့ခြင်းတွေကိုကျမရဲ့အသက်တာထဲမှာတိုးပြီးတော့ထားတယ်။တိုးပြီးတော့ဘုရားကိုအခြေအနေတိုင်းမှာချီးမွမ်းဖို့ရန်အတွက်ကျမဆုံးဖြတ်တယ်။ချီးမွမ်းခြင်းကအလွန်မင်တကိုးပါတယ်။ကိုးကွယ်ခြင်းကအလွန်မင်တကိုးပါတယ်။နော်ချီးမွမ်းခြင်းကကျမတို့ဘဝရဲ့အသက်တာရဲ့အစမှခရေကနေရာယူခဲ့တဲ့အရာဖြစ်တယ်။ဟိုကဘာဦးအစမှခရေကအာရန်နဲ့ဧဝဟာအဲ့ဒီဦးရင်ထဲမှာဖျားကင်သူတို့ကိုဖန်ဆင်းတဲ့အခါမှာဘာရည်ရွယ်ချက်နဲ့ဖန်ဆင်းခဲ့လဲဆိုတော့သူ့ကိုကိုးကွယ်ဖို့ရန်အတွက်ဖန်ဆင်းတယ်။သူ့ကိုချီးမွမ်းဖို့ရန်အတွက်ဖန်ဆင်းခဲ့တာဖြစ်တယ်။ကောင်းငင်မှာတစ်ချိန်လုံးကဖျားကိုကိုးကွယ်တဲ့လူစီဖာဆိုတာရှိတယ်။လူစီဖာကဖျားကိုကိုးကွယ်တဲ့တက်ကိုဥဆောင်ရတဲ့ကောင်းငင်တမန်မင်းဖြစ်တယ်။ဒါပေမဲ့သူကမာနကြီးလာပြီးတော့ရေစကြီးလာတဲ့မှာနော်အခန်းကြီး28မှာဖော်ပြတယ်သူကဖျားသခင်ရဲ့နေရာကိုယူဖို့ရန်အတွက်စဉ်းစားတဲ့အခါမှာဖျားသခင်ကသူ့ကိုမြေကြီးပေါ်ကိုချလိုက်တယ်။သူဟာကောင်းငင်တမန်ပြက်ဖြစ်သွားတယ်။ကောင်းငင်တမန်မင်းဘဝကနေပြီးတော့သူဟာဆုံးရှုံးရတဲ့ကောင်းငင်တမန်ပြက်ဖြစ်သွားတယ်။ဒါပေမဲ့အဲ့ဒီကိုးကွယ်ခြင်းနေရာလူစီဖာဦးဆောင်ခဲ့တဲ့ချီးမွမ်းခြင်းနေရာကိုးကွယ်ခြင်းနေရာကိုဖျားသခင်ကလူသားကိုပြန်လဲဖန်ဆင်းပြီးတော့အစာထိုးဖို့ရန်အတွက်လုပ်ခဲ့တာဖြစ်တယ်။အဲတော့လူစီဖာကလူသားကိုဒါကြောင့်မို့လို့လုံးဝမနာလိုဘူး။လူသားကိုအမြဲတမ်းတိုက်ခိုက်ဖို့သူကြံစည်နေရတဲ့အကြောင်းရင်းကလည်းလူသားကဖျားသခင်ကိုကိုးကွယ်ဖို့ရန်အတွက်သူ့နေရာမှာဝင်ယူပြီးတော့ဖျားကိုကိုးကွယ်ဖို့ရန်အတွက်ဖန်ဆင်းခြင်းခံရလို့ဖြစ်တယ်။အဲတော့ဒီမှာဗာမြင်ရလေ spiritual warfare ဆိုတဲ့ဝိညာဉ်တိုက်ပွဲလူသားနဲ့မာနကြားထဲမှာဘာကြောင့်ဖြစ်လာသလဲဆိုတော့ဝိညာဉ်ရမှာကိုးကွယ်ခြင်းကြောင့်ဖြစ်တယ်ကိုးကွယ်ခြင်းသည်ကျမတို့ရဲ့ဝိညာဉ်တိုက်ပွဲရဲ့အစပဲဖြစ်တယ်အဲ့တော့ကျမတို့ဒီကိုးကွယ်တဲ့သူအဖြစ်ဖျားဖန်ဆင်းထားလို့ဝိညာဉ်တိုက်ပွဲဖြစ်လာတယ်ကျမတို့ရဲ့တက်တာမှာကြုံရတဲ့ဝိညာဉ်တိုက်ပွဲတွေသည်လူစီဖာသည်ကိုးကွယ်ခြင်းကနေကျဆင်းလာတဲ့အတွက်ကြောင့်မို့လို့ဖြစ်လာတယ်ဆိုတော့အလုံးကသိတယ်ဆိုရင်ဒီကိုးကွယ်ခြင်းဟာဘလောက်တောင်မှအရေးကြီးတဲ့အရာဖြစ်တယ်လေဆိုတာညီကောင်မောင်တို့နားလည်လိမ့်မယ်လို့ကျမယုံကြည်တယ်။ကိုးကွယ်ခြင်းဟာကျမတို့ဘဝရဲ့အတ္တတရဲ့အရာခတ်သိမ်းလေးပဲဖြစ်တယ်။ကျမတို့ရဲ့ဘဝရဲ့အစလေးပဲဖြစ်တယ်လို့ကျမတို့ကိုးကွယ်ခြင်းသည်ဝိညာဉ်တိုက်ပွဲတွေရဲ့အကြောင်းရင်းလေးပဲဖြစ်တယ်ဆိုတော့ကျမတို့နားလေဖို့လိုတယ်အဲ့တော့ဝိညာဉ်တိုက်ပွဲဝင်တဲ့အခါမှာကျမတို့ဒီကိုးကွယ်ခြင်းဒီအလွန်မင်းအရေးကြီးတဲ့နေရာကနေပါဝင်နေဆိုတာကိုကျမတို့သိထားဖို့လိုအပ်တာဖြစ်တယ်အမေဒီချီမကိုးကွယ်ခြင်းကိုကျမတို့လှုပ်ဆောင်တဲ့အခါမှာကျမတို့ကိုးကွယ်ခြင်းကတော့ဖျားသခင်ကိုဘုံပေးအပ်တာလေမှန်တယ်လို့ဝိညာဉ်တိုက်ပွဲဝင်နေခြင်းလေးပဲဖြစ်တယ်ဆိုတာကိုသိဖို့ရန်အတွက်အရေးကြီးတာဖြစ်တယ်အမေအဲ့တော့နော်ချီမကိုးကွယ်ခြင်းကနော်ကျမတို့ရဲ့အတ္တထဲမှာဖျားသခင်ဟာဒီကိုးကွယ်ခြင်းရစ်ကိုသူ့ကိုပူဇော်တဲ့အခါမှာဘလို့မျိုးကျမတို့ဝိညာဉ်တိုက်ပွဲဝင်စေတာလဲ။ဘာကြောင့်မလို့ဝိညာဉ်တိုက်ပွဲဝင်နေလို့ကျမတို့ပြောလို့ရတာလဲဆိုလို့ရှိရင်ချီးမွမ်းကိုးကွယ်တဲ့အခါမှာကျမတို့ဟာဖရာသခင်ကိုနေရာပေးတာနဲ့အတူတူပဲဖြစ်တယ်။ဒီမြေကြီးမှာကျမတို့နေတယ်။ဖရာသခင်ဟာဒီမြေကြီးတစ်ခုလုံးမှာနေရာယူပေမဲ့သူထင်ရှားတဲ့နေရာကဘေးနေရာမှာလဲဆိုရင်သူ့ကိုချီးမွမ်းကိုးကွယ်တဲ့သူတွေရှိတဲ့နေရာမှာဖရာသခင်ကအမြဲတမ်းပဲထင်ရှားတယ်။အဲ့တော့ဖျားသခင်ကနောက်ဆုံးတော့ကာလမှာဒါဝိဒ်ရဲ့တဲတော်ကိုပြန်လည်ပြီးတော့တိဆောက်မယ်လို့ပြောတယ်။ဒါဝိဒ်ရဲ့တဲတော်ကိုပြန်လည်ပြီးတော့တိဆောက်မယ်ဆိုတဲ့
အချိန်ကဒီကာလပဲဖြစ်တယ်ညီကောင်မောင်တို့မင်းကြီးရမှာဘလို့မျိုးအောင်မြင်မှုရမလဲရန်သူဟာခုချိန်မှာလူတွေကိုဖိနှိပ်နေတဲ့အရာတွေနဲ့ဘလို့မျိုးအောင်မြင်မှုရမလဲဆိုရင်ဒါဝဲရဲ့တဲတော်ကိုပြန်လဲတိဆောက်ခြင်းအပြင်ဖြစ်တယ်ချီးမွမ်းခြင်းကိုကိုွယ်ခြင်းရစ်ကိုနှစ်ဆလင်းနိုင်ခုနှစ်ရက်ပူဇော်တဲ့တဲတော်ကိုပြန်လဲတိဆောက်ခြင်းအပြင်ကျမတို့ဟာဝိညာဉ်တိုက်ပွဲဝင်ရမယ်အ
nga ata phit de aro jama lo ga sit tai ya ma ma hoh bu sit tai pe ma ga phaya thakin phit de jama lo ye ko za phaya ga sit tai pe ma da mae phaya thakin ga jama lo ye di mye ji ma la yauk pi do winyin tai pwe win pe bu tin twa mat tai yet pe bu tin mi ta su twa mat tai yet pe bu tin nai ngan twa mat tai yet pe bu yan twa tin ne jama ga phaya ko phait kho bu yan twa lo at de niya pe bu yan twa lo at de hallelujah a lo myo niya pe de kha ma phaya thakin ko rai sin twa la pi do di mye ji ma la yauk pi phaya ga တရား စီ ရင် မှာ ဖြစ် တယ် ဖြောက် မက် ချင်း ਨੇ လာ ရောက် ပြီး တော့ တရား စီ ရင် မယ် ဒီ ကာလ မှာ မတရား မှု တွေ တင် ကြုံ ရ တယ် လို့ ခံစား ကောင်း ခံစား လိမ့် မယ် အဲ့မဲ့ ကျမတို့ ချီး မွှား တဲ့ အခါ ကျမတို့ ကို ကွယ် တဲ့ အခါ မှာ ဖခင် ခင် က တွေ့ ဖြောက် မက် ချင်း ਨੇ လာ ရောက် ပြီး တော့ တရား စီ ရင် ပေး မှာ ဖြစ် တယ် ဒီ မြေ ကြီး မှာ ဖခင် ခင် တန့် ရှင်း ချင်း ਨੇ နေရာ ယူ မှာ ဖြစ် တယ် ဖခင် ခင် က ဘလောက် ပဲ ကြီး မား ပါ တယ် ဆို တဲ့ ယန္တ တွေ ဘလောက် ပဲ ကြီး မား ပါ တယ် ဆို တဲ့ ယောဂါ တွေ ကို ကျမတို့ ရဲ့ အသက် တာ ထဲ မှာ နေရာ မ ယူ လာ ဖို့ ရန် အတွက် အဲ့ဒီ တိုက် ခိုက် ချင်း တွေ ထဲက နေ ကျမတို့ လွတ်မြောက် ဖို့ ရန် အတွက် ဖခင်ခင်ရဲ့ ဘုန်း တော် ကချင်းမွန်ချင်း ကိုးကွယ်ချင်း အဖြစ် ဒီမြေကြီးမှာ လာရောက် ပြီးတော့ ကျင်းဝတ်မှာ ဖြစ် တယ် hallelujah ဘယ်နှယောက်က အဲ့ဒီ အရာကို မြင်ချင်လဲ ဒီမြေကြီးမှာ လာရောက် ပြီး ဖခင်ခင် ဘုန်းကြီး စွာ နဲ့ တရား စီရင်တဲ့ အရာ ဖခင်ခင် အလုပ်လုပ် တဲ့ အရာ ဘယ်နှယောက်က မြင်ချင်လဲ ကျမလည်း မြင်ချင်တယ် ကျမလည်း ပဲ အဲ့ဒီ အရာကို မျှော်လင့်တယ် ဒါဆိုရင် ကျမတို့ အတူတကွာ ဖခင်ခင်ကို ချင်းမွန်ဖို့ ရန် အတွက် လိုအပ်တယ် ကိုးကွယ်ဖို့ ရန် အတွက် လိုအပ်တယ် amen အဲ့ဒီ အရာကို ကျမ နှုတ်ကပတ် တော် တွေက နေ ပြီးတော့ ကျမ သက်သေ ပြချင်တယ် နော် ကျမ နဲ့ အတူတူ ကြည့်ကြည့် အောင် ရာဇဝင် ကျောင်း ဒုတိယ ဆောင် အခန်းကြီး 20 မှာ ယောရှဖတ် မင်း နဲ့ ဣသရေလ လူမျိုးတွေကို မောဘ ရဲ့ အေဒုံ ရဲ့ အာမုန် ရဲ့ ဆိုတဲ့ လူမျိုး 3 မျိုးက လာရောက် ပြီးတော့ တိုက်ခိုက်ဖို့ ရန် အတွက် စစ်ကြေးညာတယ် အဲ့ဒီ လူမျိုးတွေက ဘလောက် တော့ များလဲ ဆို သမုတ် တွေက သဲလုံး နဲ့ အများ များတယ် လူဦးရေ အများ များတယ် နိုင်ငံ တ နိုင်ငံ နဲ့ တ နိုင်ငံ စစ် တိုက် ရင် တော့ ဘလောက် တော့ ခက် ခဲ လဲ ဒီခုက နိုင်ငံ 3 နိုင်ငံ က ပေါင်း ပြီးတော့ သူတို့ ကို စစ် တိုက်တာ ဖြစ် တယ် ဒီကက အလွန်မကြီးမားတဲ့ အင်အားကြီး နဲ့ သူတို့ ရင်ဆိုင် ကြုံ တွေ့ ရတယ် ဣသရေလ လူမျိုး အနေနဲ့ အဲ့ဒီ ခါမှာ ဣသရေလ ရှင်ဘရင် ဖြစ်တဲ့ ယောရှဖတ် ကဘာလို့ ဆုံးဖြတ် တလဲ ဆိုလို့ရှိရင် ဖခင်ခင်ရဲ့ ရှေ့မောက် မှာ အစာ ရှောင် ပြီးတော့ စုတောင်းဖို့ ရန် အတွက် သူ ဆုံးဖြတ် တယ် အဲ့တော့ သူ ကြေညာ တယ် အားလုံး ကို ဒီ နေ့ မှာ ငါတို့ ဖခင်ရဲ့ ရှေ့မောက် မှာ တိုးဝင် ရ အောင် ဖခင်ခင် ကို ကိုးကွယ် ရ အောင် ဖခင်ခင် ကို ငါတို့ ရဲ့ အသက်တာ ထဲ မှာ နှိမ့် ချ ခြင်း နဲ့ ကြိုးဆို ရ အောင် ဖခင်ရဲ့ မျက်မှောက် တော် ကို ငါတို့ ကြိုးဆို ရ အောင် ဆို ပြီးတော့ ယောရှဖတ် မင်း နဲ့ သူ့ရဲ့ တိုင်း သူ ပြည်သား တွေ ဟာ ဆုံးဖြတ် ချ တဲ့ အခါ မှာ အဲ့ဒီ နေ့ မှာ ဖခင်ခင် ကသူတို့ ကို လာရောက် ပြီးတော့ အတွေ့ ခံ တယ် ညီ ကောင် မောင် တို့ ကျမတို့ တွေ စတင် ပြီးတော့ ဖခင်ကို ရှာ တယ် ဖခင်ကို စတင် ပြီးတော့ ကိုးကွယ် တယ် ဆိုရင် ဖခင်ခင် ကကျမတို့ ရှိ တဲ့ နေရာ ကို လာရောက် ပြီးတော့ အတွေ့ ခံ တဲ့ ဖခင် ဖြစ် တယ် အာမင် အဲ့တော့ ဒီမှာ ယန် ထူ ကြ တယ် လူ တွေ ကလူ တယောက် ပဲ ဖခင်ကို ရှာ တာ မဟုတ် ဘူး တတိုင်း ပြည် လုံး က ဖခင်ကို ရှာ တယ် hallelujah ဒီနေ့ လိုအပ် တယ် ညီ ကောင် မောင် တို့ ကျမတို့ ကိုယ်တိုင် တယောက် တည်း ကိုးကွယ် ဖို့ လည်း လိုအပ် တယ် လို့ ကျမတို့ အတူတကွာ အသင်းတော် အနေနဲ့ ကျမတို့ တိုင်း ပြည် အနေနဲ့ အတူတကွာ ဖခင်ရဲ့ မျက်မှောက် တော် ကို အတူ ရှာ ဖို့ ရန် အတွက် လည်း လိုအပ် တယ် အထူးသဖြင့် အခု လို ကာလ မျိုး မှာ ကြီးမားတဲ့ ယန္တ တွေ က တိုက် ခိုက် နေ တဲ့ ကာလ မျိုး မှာ ကျမတို့ ဒီ တိုင်း ပဲ နေ လို့ မရ ဘူး ကျမတို့ ကိုယ်တိုင် ဖခင်ကို ရှာ ဖို့ ရန် အတွက် လိုအပ် တယ် စီဝဲ ပြီးတော့ ဖခင်ရဲ့ မျက်မှောက် တော် ကို ရှာ ဖို့ ရန် အတွက် လိုအပ် တယ် ဒါကြောင့်မလို့ အားပေးပြစေ အသင်းတော် ရဲ့ စူတောင် စီဝဲ တွေ မှာ ပါဝင် မှာ ကိုယ်ကွယ် ခြင်း အချိန် တွေ မှာ အတူတကွာ ပါဝင် မှာ ငါ တယောက်တည်း ကိုယ်ကွယ် လေး ရတာ ပဲ ငါ service speed မှာ ပဲ နောက် မှာ ပြန် ကြည့် မယ် ဆို တာ မျိုး မလုပ် ပါ နဲ့ အတူတကွာ နှလုံး သား တွန်း လောင်း ပြီးတော့ ပါဝင် ခြင်း က အလွန် တကူ ပါ တာ ဖြစ် တယ် corporate anointing ဆို တဲ့ လူ အုပ် စု ကြီး ပေါ် မှာ ဖခင် တွန်း လောင်း နဲ့ ဘေး သိမ့် ခြင်း ကို သင် ခံစား ရ မှာ ဖြစ် တယ် hallelujah အဲ့တော့ ဒီမှာ ဘာ မြင် ရ လဲ ဆို ယောရှဖတ် နဲ့ သူ့ ရဲ့ လူ တွေ က ဖခင်ကို ကိုးကွယ် ပြီးတော့ ဖခင် မျက်နှာ ကို ရှာ တဲ့ အခါ မှာ ဖခင် ခင် သူတို့ ကို လာ ပြော တယ် အခန်းကြီး 20 အငယ် 15 မှာ ఓ యోషువా మింజీని యూరా పిదు యెరూషలేము మ్యోదా అపాను నాటౌం జాలో తారా భ్య మేనో ముది గా తో అలోన్ యింజీ జాం మచౌ జనే సైమ్ మ్యెట్నే సిమ్ముది తిన్ డో
Ada maho, payad kin tapi, menep chene troshi ado chi doa jalo, tru di ziza nyoto teya lemje lajaze, yeshuela ton sana, chain wama teno tui jalimi, sadami payad ki profeto ga yaulare, semuha nga atapchete, machaune, masoye ne subi payad kin apure, wow, eri kama. Yoshua mene apuiriha, tigewe atere ma sechan da biro, palo blaiso, eri payad kin pere instruction and die, not the name, thro tua biro sichi, thro sichi re kama, se winzazi ate gaune, yo yo we thro simachibu pite, palo de le solution ye, payad kingo, ange sa koma jime so ye, lewe amyo, koha anwedane, kora anedaro di, itrila amyone, tara payad kingo, jedo atene, chimwan jingha, yeneja ide, hallelujah. Ero itrila lureha, atega ne biro, throha, chimwan ko kwere, durego, yueka de, eri, Luriga, Payat Kingo, Chimane, Kokwere, and now need Nanasosoma through Tuare Kama. She Zongani, Usami, Tuaraga, Budure Lesuro, Chimuan Kokwere, a Puegapchete. Hallelujah. Eri Payat can pay the instruction and die through Lode Akama, now need Yavde Akama, Babjale solution, ye. No, again, Nasalema, Toduro di Chimuan Tachingo, Soza Puja Doka, Yura Digo, And Longa Lado, Zira Dandaro, Amo Amuta, Moba Amutaro Tapanai, Tarapia Chow Miam Zero Mutapien Amo Muta, Moba Amutaro di, Ati Akai Kaya Doja, Tapan, Zira Dandaro go, Totem Patient Jinga, Lanue Tai the Pin, Akonsen Tapima, Diaco Diao Tai Kaiwe, Jesse Jindo, Yao Jai. Papi de Rile, Tara Chimon Go Guere Akama. Payad kinga, thru bagani, chow mia, tai kai de. Payad kinga, thru bagani, tai be de. Nikomaro chumaruha. Payad kinga, a chishu chuachin. Payad go rain, lo shari, a yam yedima chumarum ninjane, so ye. Payad kingo, di, itrela lure lobe. Yoshipa milobe. Payago sadami chimon go way jingo, chumari at the tie shima, niha bebo yandra lo ade. Dikalama, Jimoro Taiwe, Yakinga Tatama, Bobby Chimon Kogweja, a ye, Jire, a lena tabido, Jimori at the Diashima, Nia Babo Yendralu adapted it. The Rolam Chimon Kogwe Kama, Yendurega, throw a chinjim nisi le lama bido, a chinjim taijaro rapide. Wow, throw taisiam lorobu, Yendure, a chinjim dentai guajare. Now so much throw lower a look of Babele solution, ye? No. Tomorrow, Alma, and Nasa Nama Jime, so ye, Yoshipan and Trui Lurodi, Yenduro Osago Lu Yujinga, La Jado, a car, a tegum don't night, Miazado Osa, a poor title, Dazaro go to the pin, tell you in Matua night out, Chu Yuja, Leia Osa, Lumiado jump, don't ye below, Lu Yule, Totalia, Nija E. Ero Yoshipan mini a pretty, through Loyare a look of Bale. Throw out, I'll mean, thing by poor and drop a jetty. Yendure, show me doare to Yendure, Jenny, oh, sorry, go. Thing you rap, and you don't think you're in it. Don't yet, thing you're in it. Jesus, put love down my own engine at Gimale. A little lady, Yendure got thing yard on it. Any Yendure, thing yard at Tretamulo, come gile, but thing yard. Yam yas, although come Jimmy Larry go through a thing by yard. Tell me, dear Chini, much maru chichime, so ye. Lute ute yawe, choza much maru mantu mia babu. But do got what I like this, Ralemba babu. Dima pare yaga pale, so ye. Payago chimuan jim today. Payago goque jim today. Payago chimon goque de kama, simua payaye adapsilari. Payako and the rupagani, chom yang taika bede to yendureha. Shone yare, hallelujah. A cook kalama tenage my chimon goque jin apse. Dikalama payad king on nia pejin apse. Payad king ha. And oh boy, a yendure apoma na yuma pide. Below na yulo, you like men tenage ma matila ah. Tomorrow, Namale Naila, Payad can call a lolo chin absent. Jetanari Kakeme lo tintara. Moni yare jetanariga. Tomorrow do a yen luekure yari psalime. Timapio yere. The atatarema piago chima goguere du pite so ye. Then ha payako and type bede type wede. Then atatarema jong layama pite. Payako and luekus on a thing or a chini regani. Maza biro cheap and noma pite. Tomorrow loa me a loca pavele.
พยาธิขึ้นไปได้อ้อมเย็นจริงก็เต็มไปพี่รอยาอยู่บ่อย่างตัวเป้คัมออนฮาเลลูยาอาเมนแล้วจมูกจม่าก็อันนี้นะจม่ายงจีเลยจม่าเยอะตาตาเรมาจม่าตายยาเมตายป่วยเลยอ่ะตัวจม่าไม่จำพอไปรู้เลยสุดแล้วไอ้ที่ตายป่วยเลยจม่าตายยามาไม่บุพยาธิขึ้นจม่ากูจะตายไปมาพี่เลยจม่าเยอะโลกับพยาธิชิมังกูกวยป่วยอย่างตัวเป้ฮาเลลูยาอาเมนแล้วดีน่าสงสารมาพยาธิดาวเย่เตยเราก็เปลี่ยนสาวเมชิมังกูกวยจริงก็น่าสลีนายคนเย่เป้อดีดูเลยโลอันนี้เลยพยาธิเก่งอ่ะไอ้เตยเราก็เปลี่ยนมี restore โลกชนะทีนี้ตอนนี้จม่าเยอะน่าลงดาวเลยพยาธิก็ขอนี่เลยเปลี่ยนเลยไปรู้ท่าลาบุยันด้วยเปลี่ยนเลยไปรู้ไอ้ชิมังกูกวยจริงเนี่ยปัตตบีเสียอาจีบุยันท่ายิ่งเก่งอ่ะจะปูไปรู้พยาธิก็ชิมังจริงกูกวยจริงมาเชิงปีบุยันด้วยพยาธิเก่งจม่ารู้ก็ขอนี่เลยอามีไอ้ที่เปลี่ยนจม่ารู้จริงสาเรมันเนี่ยอะไรพยาธิเก่งฮะเยซูคริสต์พยาธิฮะเนี่ยจิมาตุลาเรเชิงมาเลยเว้ยตู้เยลูเรก็ตู้ก็ชิมวันจ่าเลยโฮชนาพิเศษดีสูบีรอตู้อเตมขามีตบะลูมาเยรูชาเล็มโยก็เยซูคริสต์ก็ชิมเบียนเกดมีเลก็ซีบีรอวินลาเรคะลูเรอาลงก็ชิมยอดเลยโฮชนาพิเศษดีโฮชนาพิเศษดีสูบีรอตู้ก็ชิมยอดเลยอะคามาเยซูก็เยรูชาเล็มโยเยเบมมันโนเรก็วินทวาพี่รออะนี่เนี่ยมาบาหลุตะเลซุยเบมมันโนก็ตันชินเยหลุเดเบมมันโนเรมาชินิเดมะตยาเรอะมุก็ลุเนเดตูเรงวยเลเนเดตูเรเนาะဒီလူတွေကိုဖယားခင်ယေရှုကမောင်းထုတ်တယ်ထွက်သွားငါဖရဲ့အိမ်တော်ကိုပွဲတဲဖြစ်စေကြပြီဒါဘာလဲယေရှုကဗိမ္မာန်တော်ကိုတန်ရှင်းရင်းလုပ်နေခြင်းဖြစ်တယ်ဖယားခင်တန်ရှင်းခြင်းကဘယ်အချိန်မှနေရာယူလာမလဲကျမတို့ဒီကာလမှာအရင်ပဲမျောလင်းတယ်ဖယားခင်ဖြောင့်မတ်ခြင်းနေရာယူပါကျမတို့ရဲ့နိုင်ငံထဲမှာဖြောင့်မတ်ခြင်းနေရာယူပါမတရားမှုတွေကိုကျမတို့ရပ်တန့်စေခြင်းနဲ့ကျမတို့ရဲ့လူမျိုးတွေထဲမှာတရားမျှတမှုတွေကိုကျမတို့လိုချင်တယ်။တရားမျှတဲ့တထေးတွေကိုကျမတို့မြင်ချင်တယ်။တရားမျှတဲ့မိသားစုကိုကျမတို့လိုချင်တယ်။တရားမျှတဲ့အတိုင်းဝိုင်းကိုကျမတို့လိုချင်တယ်။တန်ရှင်းခြင်းရှိတဲ့အိမ်မိသားစုကိုပိုင်ဆိုင်ချင်တယ်။တန်ရှင်းခြင်းရှိတဲ့အိမ်ထောင်ကိုကျမတို့တည်ဆောက်ချင်ကြတယ်။တန်ရှင်းခြင်းရှိတဲ့အသက်တာကိုကျမတို့ကိုယ့်ရဲ့အသက်တာကိုတည်ဆောက်ချင်ကြတယ်။ဆိုရင်ယေရှုဟာဘေးနေရာမှာလာပြီးတော့တန်ရှင်းပေးတယ်လေ။ယေရှုရဲ့တန်ရှင်ခြင်းကချီးမွမ်းခြင်းကိုးကွယ်ခြင်းရှိတဲ့နေရာမှာဆင်းသက်တာဖြစ်တယ်။ဟာလေလုယာဟာလေလုယာညီကောင်မောင်တို့ဖခင်ကိုကိုးကွယ်တဲ့နေရာမှာဖခင်ကအမြဲတမ်းတန်ရှင်ရေးလုပ်ပေးတယ်။တန်ရှင်ခြင်းဆိုတာဘာလဲ။ဝိညာဉ်တိုက်ပွဲပဲဖြစ်တယ်ညီကောင်မောင်တို့။မာနရဲ့ခြေကုပ်စခန်းတွေကိုဖယ်ရှားပေးတာဖြစ်တယ်။မာနနဲ့ဆိုင်တဲ့ဒုစရိုက်တွေကိုဖယ်ရှားပေးတယ်။မာနနဲ့ဆိုင်တဲ့စိတ်နေသဘောထားတွေကိုဖယ်ရှားပေးတယ်။မာနနဲ့ဆိုင်တဲ့ကြင်ချင်းအမင်္ဂလာတွေကိုဖယ်ရှားခြင်းဖြစ်တယ်။ဒါဟာဝိညာဉ်တိုက်ပွဲပဲ။အဲ့ဒီဝိညာဉ်တိုက်ပွဲကိုသင်နဲ့ကျမဘယ်လိုပုံစံနဲ့ဝင်ရမှာလဲ။ယေရုရှလင်မြို့မှာရှိနေတဲ့လူတွေလိုပဲဖယားသခင်ကိုချီးမြှောက်ခြင်းနဲ့ဟောရှနာဖြစ်စေတည်း။အာမင်။ဖယားကိုကိုးကွယ်ခြင်းနဲ့ကျမတို့နေရာပေးမယ်ဆိုရင်ဖယားကအဲ့နေရာမှာလာရောက်ပြီးတော့တန်ရှင်ခြင်းနဲ့လွှမ်းခြုံပေးမှာဖြစ်တယ်။ဖယားခင်ရဲ့တန်ရှင်ခြင်းကလူတိုင်းအပေါ်မှာအလုံးမလုပ်ပါဘူး။ဖယားခင်ကသူတန်ရှင်ပေးခြင်းနဲ့ဒါပေမဲ့လူတိုင်းကိုတန်ရှင်ပေးလို့မရဘူးဖြစ်တယ်။အချို့လူတွေကအပြစ်သေးမှပျော်နေတယ်။အချို့လူတွေကအပြစ်ကနေဘယ်လိုမျိုးယုံထွက်ရမလဲမသိဘူးဖြစ်နေတယ်။ကျွန်မပြောပြချင်တယ်ဖယားရဲ့တန်ရှင်ခြင်းကသူ့ရဲ့တန်ရှင်ခြင်းကိုနေရာပေးတဲ့နေရာမှာပဲအလုံးလုပ်လို့ရတယ်။ဖယားခင်ကောင်းကင်တမန်နေရဖယားခင်ရှေ့မောက်မှာဘာပြောပြီးတော့နေတယ်လဲကိုးကွယ်နေကြတယ်သူတို့ရဲ့ကိုးကွယ်တဲ့စကားလုံးက holy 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 နှစ်စလေးနိုင်ခုနှစ်ရက်မပြတ်အဲ့ဒီစကားလုံးတစ်လုံးကိုပဲသူတို့ပြောတယ်နှစ်ပေါင်းအသင်ချေရှိသွားပြီနောင်လာမယ့်ထာဝရကာလဆက်ဆက်တိုင်အောင်လဲအဲ့စကားလုံးတစ်လုံးကိုပဲပြောမှာဖြစ်တယ် holy holy တန်ရှင်ခြင်းဒီကမမကိုးဝေးခြင်းအမြဲတမ်းတန့်ရှင်းခြင်းနဲ့ချိတ်ဆက်နေတာဖြစ်တယ်။ဖယားခင်ကအလိုမင်းတန့်ရှင်းတဲ့ဖယား။အဲ့ဒီသူ့ရဲ့တန့်ရှင်းခြင်းဟာဘေးနေရာမှာပဲနေရာယူလို့ရတယ်။သူ့ကိုကိုးကွယ်တဲ့နေရာမှာပဲနေရာယူလို့ရတယ်။ကျမ်းစာထဲမှာဟေရှာအခန်းကြီး6မှာဟေရှာယကမြင်တယ်။ကောင်းကင်တမန်တရက်တရာဖယားခင်ရှေ့မောက်မှာဖယားကိုကိုးကွယ်နေကြတယ်။ Holy Holy
holy ပြော ပြီးတော့ ကိုးကွယ် နေတာ तू မြင်တယ် တန်ရှင် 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 နော်မူဤ ဒီရောက် तू မြင်တဲ့ အခါမှာ ဟေရှာ ဘာ ဖြစ် တယ် လဲ ဘုရားသခင်ကို तू ပြော တယ် ကို တော့ တဲ့ ကျွန်တော်က အကျိုး နေ ပြီ ကျွန်တော်က နှုတ် မ တန်ရှင် ပါဘူး နှုတ် မ တန်ရှင် တဲ့ လူ မျိုး ဂျား တဲ့ မှာ လဲ ကျွန်တော် နေ တယ် ဟာ ဒီ လူက ဘယ်သူက တရား ဟော လိုက် လို့ နောင် တ ရ သွား တာ လဲ ဘယ်သူ မှ သူ့ ကို တရား မ ဟော ပါဘူး အဲ့ဒီနေရာမှာတရားဟောရစီရလဲမရှိဘူးသူရဲ့ယူပါယုံမဖြစ်တယ်ဒါပေမဲ့ဖရာသခင်ကိုကိုးကွယ်တဲ့နေရာမှာဖရာသခင်ကိုကိုးကွယ်တဲ့အရက်မှာမတန့်ရှင်းခြင်းနေရာနေရာယူလို့မရဘူးဖြစ်တယ်မတန့်ရှင်းခြင်းနေကပို့လာတယ်အဲ့ဒီမတန့်ရှင်းခြင်းနေကိုဖရာသခင်ရှေ့မောက်မှာကျွန်တော်တင်းနေကျွန်မဟာဝင်ချတောင်းမှန်လာတယ် အဲ့ဒီခါမှာဖရာသခင်ကြီးကောင်းကင်တမန်ကဆင်းလာပြီးတော့ဟေရှာယရဲ့နှုတ်ကိုမီးခဲနဲ့တို့ပြီးတော့တန့်ရှင်းပေးသလိုပဲဖရာကိုကိုးကွယ်တဲ့နေရာမှာဖရာသခင်ရဲ့တန့်ရှင်းခြင်းဟာရောက်လာတာဖြစ်တယ်ဟာလေလုယာမာနနဲ့ဆိုင်နဲ့မတန့်ရှင်းခြင်းတွေအားလုံးဟာဖယ်ရှားခြင်းခံရတယ်ကျွန်မမြင်နေရတယ်ဝိညာဉ်ရေးရာမှာဖရာသခင်ကမင်းရဲ့တန့်ရှင်းရေးတွေလုပ်တော့မယ်ကျွန်မတို့ရဲ့နိုင်င
노친 내비 배야박가래. 다음에 니지마 두샤니래. 에리 두리가로 배야드킹. 나원년에 뜻산에 고고에래 두리피래. 예수 그리스도 배야가 요한마. 시마리 묘가 묘드미네 또이래 카마. 에리 자가리오 뼈래. 아쿠 어칭아. 배야드킹. 나원년에 라가 뜻산에 라가 고고야메 어칭. 야비. 배야샤니래 에리 루래. 니지마 두에 딴신신이야 유라보야드와. 고괴진마 뜻사네 내냐마피아 고괴래 두리고 샤니래 초아 고괴보세 구빠오래 카마 나이방미아서 고괴 아 초아자로래 고괴래 카마 이모션에 고괴래 까오마래 페야디오 고괴래 카마 세나롱 아쥬메 빠메 수로 주마루에 세까래 빠보얀도 로아데 데베메 니고마오마로 나레지지네 페야디게 샤니라가 나원년에 뜻산에 고괴매 두피대 뜻산에 고괴래서 바리 아체인나이마 주마루어 까오네 체인피비지 소레 체인피비지 아체인나이마 페야고 고괴보얀 두어 송피타리 두리피대 예슈로묘 아체인이리 마까오마고 게드신마 오예마 도와비로 두 고괴니 세베피대 아체인이 까오네 체인마베 페야고 수다나마 허부 아침에 막강에 아침 말에 배야드킹 옷을 다운이 세베. 알아 루레고 배야 샤니 랍시데. 다이엘라로묘. 다니고 똥쟁. 아침에 강에 아침 피부세. 소레 아침 피부세. 슬라비로 고괴레 두고 배야 샤니 랍시데. 배야드킹 다마 수다운이래. 에리 뽀고리가베 다이나이안이고 아병레 롱나이네. 할렐루야. 나 원년에 라가오. 뜻산에 라가오. 고괴레 두리가. 니지보마. 아병레리고 유사람에 둘이 피래. 시아이 Charles Wesley. 두가 알로메 가운데 힘세 미아자고 예게레 시아지 피래. 타운리아 코나사 코나 코네라마. 두의 힘세하 알로메 루다이토네 뜻천이 피래. 에이 제가 뜻천도 피래. 강조 알롬소 비도 피야 소리 뜻천. 너 주마로 알롬소 부자바래. 독솔로지 소비로 주마로 텐샤레 뜻천 피래. 아니 뜻친가 베이체이마 쳐라라리 수로 뜻예마 뜻으로 어퀘리 수다운자리 인다에이마 수비로 뜻으로 수다운에 카마 아쉐인 블라우당 바도아리 수인 뜻으로 예예니레 잼니니야 뾰자도아리 잼니니 뾰자도아리 카마 신사지마 고 예니레 잼니니야 뾰자비 아우타가 아칸네오 루레 아랑가 야도아리 뾰자리 애토장모로 조야 빼야리니 너 루레가레 샤미레 루레가레 또유 또이라 오자레 모레루알레 모레 오레루알레 오레 딜로 핏핏 핏니레 에체이마 차스 워슬리가 발로레 솔루션 아롱어 뾰레 헬로 마쩌쩌바네 마쩌쩌바네 페야드긴 디엘레마레 시니레 나로 뜻친드보 소야 암소 비로 두 소라이데 뜻친가 발레 솔로 에리 도솔로지 솔레 강조 롬송 비도 페야 에이 뜻친 비레 주마로 쿠케마 루라이
ကြဘူးတဲ့တခြင်းနာမည်ကြီးပြီးတော့နှစ်ပေါင်များစွာမှာဖရာသခင်ကိုချီးမွမ်းတဲ့တခြင်းဖြစ်လာတယ်။ဒါမဲ့တဲ့တခြင်းဘယ်အချိန်မှာထွက်ခဲ့တာလဲ။အရန်ကောင်းတဲ့အချိန်မှာဆိုဖာလေးပေါ်မှာထိုင်ပြီးရေးခဲ့တဲ့တခြင်းမဟုတ်ဘူး။တေကာနေ့အချိန်လေလူတွေအလုံးအော်ဟစ်ပြီးတော့ငိုကြွေးနေတဲ့အချိန်မှာရလာတဲ့တခြင်းဖြစ်တယ်။ဖရာသခင်ကိုကောင်းတဲ့အချိန်ဖြစ်ပါစေ၊ဆိုးတဲ့အချိ
ngaro chimwa me, ngaro kokwe me so biro na wenye ne lagao, tisa ne lagao, kokwe de, dure ye, no biaga ni tola ke de, ta chimje de. Hallelujah. Payad kinga, alo lumiore go shani de, di gala ma. Achini kao ma be mobu, achini de simti ma be mobu, seipa ma be mobu. You need to give a payago, chimanje go wajindi, nyeji boma, a oboya, a murego, you sound lames rago, yumchi chine, hallelujah, chimane redure, go wane redure, payaging a dikalama, pianle biro, cornide, dawe a tero, pian salme, then a jumago, cornide, piakinga. Rip, piaki, chimanje go wajinha, a nye tama. Na sore go anayare. Jumaru mnindu yare. Dama yazwe patamazao. Akanyi sachao ma. Sholu wa na so suere. Sholu na so suere akama. Dawe sore. Lungelita yago nanore go kopido palo wale. Saom di kayare. Dawe ka payago kogwere ta chane ne. Saomu dire kama. Na sore ha. Da sholu ye ategani twatware. ဒီချင်းကအဲ့ဒီတကူတွေကိုပြန်လေပြသမယ်အချိန်ရောက်လာပြီဖယားခင်သက်ရှင်နေဆိုတော့ကျမတို့နှုတ်နဲ့ပဲပြောတာမဟုတ်ဘူးဖယားကိုယ်တိုင်လက်တွေ့လာပြီးတော့ညည်ကြီးမှအလုံးလုံးမဲ့အချိန်ရောက်လာပြီကျမတို့ကတခါတလေကြလို့ရှင်ဖယားခင်ကိုအလုံးလုံးခွင့်မပေးဘူးဖြစ်တယ်ကျမတို့ရဲ့လုံးစရာတွေနဲ့ပဲကျမတို့ရဲ့ပြောစရာတွေနဲ့ပဲတနေ့တနေ့ကျမတို့အချိန်ကုန်နေကြတယ် ဒီဖယားခင်ကိုအလုံးလုံးခွင့်ပေးရအောင်ဖယားခင်ကိုထင်ရှားခွင့်ပေးရအောင်ဖယားခင်ကိုချီးမွမ်းတဲ့အခါဖယားကိုကိုးကွယ်တဲ့အခါဒုရိယာကိုသူတို့တီးလိုက်တဲ့အခါမှာလူတွေများစွာအပေါ်မှာတက်ရောက်ပြီးတော့လူတွေဟာဖယားသခင်ရဲ့ကူညီချက်မဆချင်းကယ်တင်ခြင်းကိုမြင်တွေ့ခွင့်ကျမတို့ပေးရမယ့်အချိန်ရောက်နေပြီဖြစ်တယ်ဒါကြောင့်မို့လို့စာလင်ချက်အခန်းကြီး 10 မှာကိုရောဤယန္တူတို့ကိုရီဆောင်၍ယန္တူကိုလကောင်းအညိုထားသောသူကိုလကောင်းတိတ်ဆိတ်စွာနေစေခြင်းကနှုတ်ဆုံးတငယ်တို့၏နှုတ်ထဲမှအစွမ်းတတ္တိကိုစီရင်တော်မူ၏ဖယားသခင်ကယန္တူတွေကိုတိတ်ဆိတ်စွာနေဖို့ရန်အတွက်ဘလို့စီရင်နေတယ်လဲသူငယ်တွေရဲ့နှုတ်အပြင်စီရင်တယ် အဲ့ဒါကဘာလဲချီးမွမ်းကိုးကွယ်တဲ့သူတွေရဲ့နှုတ်ဟာယန္တူတွေကိုတိတ်ဆိတ်စေတာဖြစ်တယ်လို့ဒီကျမ်းစာကနေပြောနေခြင်းဖြစ်တယ်မိတ်ဆွေသိလားတင်းရဲ့နှုတ်ကအလွန်တကူပါတဲ့လက်နက်တစ်ခုဖြစ်တယ် Your mouth is the greatest weapon ဖခင်အသုံးပြုမဲ့လက်နက်ဖြစ်တယ်အဲ့ဒီလက်နက်ကယန္တူတွေကိုတိတ်ဆိတ်စေမယ်ကျမတို့နှုတ်ကချီးမွမ်းလိုက်တဲ့အခါမှာ ယန္တူတွေဟာတိတ်ဆိတ်သွားမှာဖြစ်တယ်။အေဘီဆာလန်တရား၄၉ဒီဆာလန်တရား၄၉ကနော်အလိုမင်းအောက်စရာကောင်းဖျားသခင်ရဲ့ဘုန်းတော်နဲ့ပတ်သက်ပြီးတော့ရေးထားတဲ့ကျမ်းစာဖြစ်တယ်။ကျမနဲ့အတူကြည့်ကြအောင်။ဆာလန်တရား၄၉အငယ်၁ထာဝရဘုရားရှေ့တော်၌အသက်တော်သခြင်းကိုဆိုရိတ်တန်ရှင်းသူတို့စည်းဝေးရ၌ဂုဏ်တော်ကိုချီးမွမ်းကြလော့။ဣသရေလအမျိုးသည်မိမိကိုဖန်ဆင်းတော်မူသောဖျားကိုအမိပြု၍ဝမ
ဒီကိုမောင်နှမတွေအားလုံးနဲ့ပြန်လဲပြီးတော့1 conference မှာကျမတို့ဗာမြင်ရလဲဆိုအငယ်6လေးရောက်ကိုတပါးမျိုးသားတို့ဒီတရားအတိုင်းအပြစ်ပေး၍လူစုတို့အားဒဏ်ခတ်စေခြင်းကလကောင်းသူတို့ရှင်ဘုရင်များကိုတန်ကျိုးနဲ့ချီနှောင်၍မူးမတ်များကို တန်ချေခြင်းခတ်ခြင်းကလကောင်းကျမ်းစာနဲ့မှတ်သားသောအပြစ်စီရင်ခြင်းကိုသူတို့အပြုခြင်းကလကောင်းတန်ရှင်တို့သူတို့သည်ဖျားခင်ဤဂုဏ်တော်ကိုနှုတ်နဲ့ချီးမွမ်း၍တန်ရက်ကိုကင်ကြစေဟုတ်ဤသူလာလူတွေရဲ့ရန်သူတွေကိုအပြစ်ပေးဖို့ရန်အတွက်ဒီမှာသုံးလုံးသားတွေတန်ကျိုးနဲ့ချီးဖို့ရန်အတွက်တန်ချေခြင်းခတ်ဖို့ရန်အတွက်သူတို့ကိုအပြစ်စီရင်ဖို့ရန်အတွက် ဘာလို့ရမယ်လဲတန်ရှင်သူတွေကဖျားရဲ့ဂုဏ်တော်ကိုနှုတ်နဲ့ချီးမွမ်းရမယ်
ဒီကျမ်းစာကအတိအကျဖော်ပြနေတာဖြစ်တယ်ဝိညာဉ်တိုက်ပွဲဝင်ရမယ်ဘလို့ဝင်ရမလဲနှုတ်ကနေချီးမွမ်းခြင်းအဖြစ်ဝိညာဉ်တိုက်ပွဲဝင်ရမယ်အာမင်အဲ့ဒီလိုမျိုးလုပ်ဖို့ရအတွက် ဖယားကကျမတို့ကိုဘိတ်သိမ့်ထားတာဖြစ်တယ်ဒါကြောင့်မို့အငယ်ရှင်းမှာပြောတယ်ထာဝရဖယားတန်ရှင်သောသူတို့သည်ထိုသောသောဘုံနှင့်ဆိုင်ကြ၏တနည်းအားဖြင့်ပြောရမယ်ဆိုရင်ဖယားကအဲ့အတွက်တင့်ကိုဘိတ်သိမ့်ထားတယ်တင်းရဲ့နှုတ်ကိုအဲ့ဒီအတွက်ဘိတ်သိမ့်ထားတယ်ယန္တူတွေကိုတရားစီရင်ဖို့ရန်အတွက်မိတ်ဆွေတိလားတင်ချီးမွမ်းလိုက်တဲ့အခါတိုင်းမှာတင်ကိုးကွယ်တဲ့အခါတိုင်းမှာယန္တူတွေဟ
င်းခံရတယ်ဖယားကင်းကသူတို့ကိုအပြစ်ပေးတယ်ကျမတို့ချီးမွမ်းလိုက်တဲ့အခါမှာအဲ့တော့ကျမတို့ကမချီးမွမ်းမင်းနဲ့မနေပါနဲ့အချိန်ဒီတိုင်းမှာဆက်လက်ပြီးတော့ချီးမွမ်းရအထူးသဖြင့်ခက်ခဲတဲ့အချိန်ဆိုရင်ကျမတို့ပို့ပြီးတော့ချီးမွမ်းတဲ့ရန်သူတွေကိုဖယားကင်စီရင်ပေးဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီပြန်ဘာကြောင့်မလို့ချီးမွမ်းကိုကိုွယ်ခြင်းကဝိညာဉ်တိုက်ပွဲဝင်တာဖြစ်တယ်လေဆိုတော့ကျမတို့ချီးမွမ်းကိုကိုွယ်လိုက်တဲ့ခါမှာလေဖယားကင်ကောင်းကင်ကပွင့်လွားတာဖြစ်တယ်ဖယားကင်ဘာလုပ်လဲဆိုတာကိုတင်းမြင်ကောင်းကင်ပွင့်လက်တယ်ဒီအောင်ပမာမြင်ရလဲဆိုရှင်ဝံခရုဝင်ခန်းကြီးတဲ့ငွေ50 50တဲ့မှာမြင်ရတယ်။ကျမလေးတို့ဖတ်ရအောင်။ယေရှုကပြောတယ်။တပန်ယေရှုကတင်မိုသဖက်မင်အောင်လိုက်တင့်ကိုငါမြင်နေဟုဆိုသောကြောင့်ယုံတယ်လို့။ထိုမဲမကတင်ဒီတာ၍ကြီးစွာသောအကြောင်းအရာကိုမြင်လက်တန်။ထိုမဲမကတင်တော့ငါအမှန်ကန်ဆိုဒီကနောင်ကာလ၌ကောင်းကင်ဖွင့်လက်တီကို၎င်းဖျားသခင်ဤကောင်းကင်တမန်တို့သည်လူသား၏အပေါ်၌စင်လေတလေရှိဒီကို၎င်းတင်တို့ဒီမြင်ရလက်တန့်ဟုမိန့်တော်မူ၏ဒါယေရှုကနတ်တလီလကိုမိန့်တဲ့စကားဖြစ်တယ်နတ်တလီလကယေရှုကပရိုဖက်ပြုလိုက်တယ်မင်းကနော်ခုနကတော့တင်မို့ဖက်မင်းအောက်မှာနေနေတယ်လို့ပြောတဲ့အရာကိုနတ်တလီလကကြားတဲ့အခါမှာယုံတယ်ဘာဖြစ်လဲယေရှုကိုပြန်ပြောတယ်ကိုရောတဲ့ကိုရောကရှင်ကေတင်နဲ့သူဖြစ်ပါတယ်မင်းရှိရဖြစ်တယ်ဆိုတဲ့အရာကိုသူဝန်ခံတယ်အဲ့ဒီအရာကိုသူယုံကြည်သွားတဲ့အတွက်ယေရှုကသူ့ကိုပြန်ပြီးတော့ပြောတယ်နတ်တနေလာမင်းကငါဘသူလဲဆိုတာကိုမြင်တဲ့အတွက်ကြောင့်မင်းတို့အပေါ်မှာကောင်းငင်ဖွင့်လက်ပြီးတော့ကောင်းငင်တမန်နေစင်လျက်တက်လျက်ရှိတာကိုမြင်ရလိမ့်မယ်ဖျားကိုဘသူလဲဆိုတာသင်မြင်လေလေသင်အပေါ်မှာကောင်းငင်တာ၍ဖွင့်လက်လေလေဖြစ်တယ်ပြောပါအောင်ကျမနဲ့တူဖျားဘသူလဲဆိုတာကိုငါမြင်လေလေငါအပေါ်မှာကောင်းကင်ဖွင့်လက်လေးလေးဖြစ်တယ်။အာမင်။ဖယားကကောင်းကင်ပေါ်တယ်။သင်ရဲ့အပေါ်မှာဖွင့်လက်သွားတယ်။တကားကသင်အပေါ်မှာဖွင့်လက်သွားတယ်။အဲ့တော့ဒါပါလေ။ကျမတို့ကချီးမွမ်းကိုးကွယ်တဲ့အခါမှာကျမတို့ဘာမှမြင်နေခြင်းလဲ။ဖယားကဘာလုပ်လဲဆိုတာကိုကျမတို့ကကြည့်ရှုနေခြင်းဖြစ်တယ်။အာမင်။ကျမတို့ချီးမွမ်းကိုးကွယ်တဲ့အခါမှာဖယားကိုကြည့်ရှုခြင်းဖြစ်တယ်။စူတောင်းခြင်းနဲ့ချီးမွမ်းခြင်းမတူဘူး။တရားဟောတာနားထောင်ခြင်းနဲ့ချီးမွမ်းကိုယ်ခွေခြင်းနဲ့မတူဘူးဖြစ်တယ်ဆူတောင်းခြင်းကဘာကိုကြည့်ရှုနေခြင်းလဲကျမတို့ရဲ့လိုအပ်ချက်တွေကိုကြည့်ပြီးတော့ဖယားကိုပြောနေတာဖြစ်တယ်ကိုရောကျွန်တော်အိမ်လိုတယ်ကိုရောကျွန်တော်နိုင်ငံနိုးထမှုလိုတယ်ဒါပါလေကျမတို့ရဲ့လိုအပ်ချက်ကိုကျမတို့ကကြည့်ရှုပြီးတော့ဖယားကိုပြောပြနေခြင်းဖြစ်တယ်ဒါပေမဲ့ချီးမွမ်းကိုယ်ခွေခြင်းကတော့ဖယားသခင်ကိုပဲကျမတို့ကကြည့်ရှုနေခြင်းဖြစ်တယ်ချီးမွမ်းကိုယ်ခွေတဲ့အခါမှာဖယားသခင်ဘာလုပ်လဲဆိုတာကိုပဲကျမတို့မြင်တယ်ဖယားသခင်ဒီဘုံကြီးသောအရှင်ဖြစ်တယ်ဖယားသခင်ဒီကြီးမြတ်သောအရှင်ဖြစ်တယ်ဖယားသခင်ကိုယ်တော်ကောင်းမြတ်ပါတယ်ဒါတွေအားလုံးကဘာတွေလဲဖယားဘာလုပ်လဲဆိုတာကိုသိမှတ်ခြင်းဖြစ်တယ်အာမင်အဲ့တော့ချီးမွမ်းကိုယ်ခွေခြင်းနဲ့ဆုတောင်းတာနဲ့မတူဘူးအဲ့ကျမတို့ကချီးမွမ်းကိုကိုွယ်လေးလေးဖယားသခင်ဘာလုပ်လဲဆိုတာကိုကျမတို့ကမြင်လာလေးလေးဖယားသခင်ကြီးမြတ်ခြင်းကိုမြင်လာလေးလေးဘာဖြစ်မယ်တဲ့လေဖယားဘာလုပ်လဲဆိုတာသင်မြင်ရင်သင်ပေါ်မှာကောင်းကင်တကားတွေပွင့်လာမှာဖြစ်တယ်သင်ကသင်လိုအပ်ချက်ကိုပဲမြင်ပြီးတော့ဖယားဘာလုပ်လဲဆိုတာမမြင်ဘူးဆိုရင်ကောင်းကင်တကားသင်ပေါ်မှာစပိတ်နေအောင်မယ်ချို့လူတွေကငါကောင်းကြီးရဖို့ငါအတွက်ငါတို့ဘာရမလဲ။ဟိုတလောကလူတယောက်ကပြောတယ်။
ခရီးယံဖြစ်ရင်နဲ့ခရီးယံဖြစ်လာရင်စည်ရဲခြင်းတွေကနေလွတ်မှာလာလူတွေကဘာပဲမြင်လဲငါဘာအကျိုးရမလဲဆိုတာပဲမြင်ညီကောင်မောင်မတို့ဖခင်ကကျမတို့ကိုအဲ့လောက်ပဲအသက်မရှင်စေချင်ဖခင်ကကျမတို့ကိုသူဘယ်သူလဲဆိုတာမြင်စေချင်တယ်သူဘယ်သူလဲဆိုတာသင်မြင်ရင်သင်ဘယ်သူလဲဆိုတာသင်သိလာလိမ့်မယ်ဖခင်ရဲ့ကောင်းငင်တဲ့အပေါ်မှာဖွင့်လှစ်သွားမှာဖြစ်တယ်ကောင်းငင်ဖွင့်လှစ်ခြင်းဆိုတာဘာလဲကောင်းငင်ဖွင့်လှစ်တဲ့အခါမှာဖခင်ကဒီမှာယေရှုရဲ့ခုနကတည်းကဆက်ပြောတဲ့ယောဟန်ခန်းကြီးတစ်အငယ်50တစ်ကောင်းငင်တမန်နဲ့ဆင်းရဲတက်ရဲရှိတာကိုမြင်လိမ့်မယ်ကောင်းငင်ဖွင့်လက်တဲ့အခါမှာဖခင်ကောင်းငင်နိုင်ငံရဲ့အကူအညီတွေတင့်အတွက်ရောက်လာမှာဖြစ်တယ်မိတ်ဆွေဘယ်နှယောက်ကိုးကွယ်တဲ့အခါမှာကောင်းငင်တမန်နဲ့တင့်နာကိုရောက်လာဘယ်နှယောက်ခံစားဘူးလဲကျမမြင်ဘူးတယ်ကျမကိုးကွယ်တဲ့အခါမှာတ냐ကျမတို့အတင်းတော်မှာညာလုံးပေါက်ဆူတောင်းတဲ့အခါမှာကျမမြင်ရတယ်ကောင်းငင်တမန်တွေကကျမတို့ကိုးကွယ်တဲ့အခန်းရဲ့အနောက်ဘက်မှာရက်နေရဆိုတော့ကျမမြင်ရအဲ့ကောင်းငင်တမန်တွေမီးနဲ့ပြည့်နေတဲ့ကောင်းငင်တမန်တွေဖြစ်တယ်ကောင်းငင်တမန်တွေဘာကြောင့်မို့လို့ရောက်လာလဲဒီနေရာဖခင်ကဘသူလဲဆိုတာကျမတို့သိမှလို့ဖြစ်တယ်ဖခင်ကဘသူလဲဆိုတာသင်မြင်ရင်အဲ့ဒီနေရာမှာကောင်းငင်ဖွင့်လှစ်တယ်နေတနေလောက်ဖခင်ယေရှု prophet ပြုတယ်လို့ပဲသင်ပေါ်မှာလည်းဒီနေ့ပြောနေတယ်ဘာဘူးလေးဆိုတော့မင်းပုံမှာကောင်းငင်ဖွင့်လိုက်မယ်။ကောင်းငင်တမန်တွေတည့်ရဲ့အသက်သားမှာလာရောက်ပြီးတော့ကူညီမစားပေးမယ်။ကောင်းငင်တမန်တွေကလာရင်အပြိုမလာပါဘူးညီကောင်မောင်တို့။ကောင်းငင်တမန်တွေကလာရင်ကျမတို့ကိုကူညီပေးဖို့ရန်အတွက်ဖြစ်တယ်။ကျမတို့မကြမ်းမာတဲ့သူတွေကိုကြမ်းမာစေတယ်။ကျမမြင်ဘူးတဲ့။ကောင်းငင်တမန်တွေကသူတို့ဆင်းလာတဲ့အခါမှာသူတို့လက်ထဲမှာပစ္စည်းတွေအမျိုးမျိုးပါတယ်။အချို့သောသူတွေအတွက်ကြမ်းမာခြင်းနဲ့ဆိုင်တဲ့ခွက်ကိုယူလာတယ်။အချို့သောသူတွေအတွက်စီးစိမ်အုပ်ဆာနဲ့ဆိုင်တဲ့ခွက်ကိုယူလာတယ်အချို့သောသူတွေအတွက်လွတ်မြောက်ခြင်းနဲ့ဆိုင်တဲ့ခွက်ကိုယူလာအချို့သောသူတွေအတွက်ဝမ်းမြောက်ခြင်းနဲ့ဆိုင်တဲ့စီခွက်ကိုယူလာတယ်ကျမတို့အဲ့ဒီကောင်းငင်တမန်ကြီးကလူတယောက်ချင်းစီတယောက်ချင်းစီတိုင်းအတွက်လိုအပ်တဲ့အရာတွေအတွက်သူတို့အမှုတော်ဆောင်ပေးတာဖြစ်တယ်မကြမ်းမာတဲ့သူတွေကိုကြမ်းမာစေတယ်ဝမ်းနေနေတဲ့သူတွေကိုဝမ်းမြောက်ခြင်းပြန်ပေးတယ်ကောင်းငင်တမန်ကြီးကမြေကြီးကိုလာတဲ့အခါအကြောင်းမဲ့မလာဘူးလူတွေအထဲထဲမှာချီနောင်ထားတဲ့နတ်ဆိုးရဲ့လောက်ရက်တွေကိုဖယ်ရှားဖို့ရန်အတွက်ညီကြီးကိုလာတာဖြစ်တယ်။ hallelujah အာမင်။ဒါကြောင့်မို့လို့ချီမကိုကိုွယ်တာဝိညာဉ်တိုက်ပွဲဖြစ်တယ်။ကျမယုံကြည်ရေယောရှမမင်းနဲ့အဖွဲတွေလေခုနကကျမတို့ဖတ်ခဲ့ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး20ကယောရှမမင်းနဲ့ဣသရေလလူတွေကိုလည်းကောင်းငင်တမန်တွေကကူညီပေးတာဖြစ်တယ်။ကောင်းငင်တမန်တွေကမောဘရဲ့အေဒုံရဲ့ဆိုတဲ့လူမျိုးတွေကိုအချင်းချင်းပြန်ပြီးတော့မျက်စိမှားစေတာဟာသူတို့ကောင်းငင်တမန်တွေရဲ့အလုပ်ရလို့ပဲကျမကတော့ထင်တယ်။သင်ကိုးကွယ်တဲ့အခါမှာကောင်းငင်တမန်တွေကစဉ်သက်လာ။အဲ့သင်ရဲ့ကောင်းငင်တမန်တွေအလုံးလုံးစေခြင်းညံ့ညံ့ကိုးကွယ်ပွေရတော့လို့ပဲဖျောက်။ဖျောက်သင်ကိုးကွယ်တဲ့နေရာမှာကောင်းငင်ဖွင့်လှစ်တဲ့အခါကောင်းငင်ကတကားကဖွင့်လှစ်တဲ့အခါမှာဒီကမောင်မတို့အကြောင်းရှိတကားဆိုတဲ့အရာကအမြဲတမ်းမှာဘာကိုပုံဆောင်တယ်လဲဆိုရင်အခွင့်အာဏာကိုပုံဆောင်တယ်တကားတကူကအိမ်တအိမ်ကိုသင်တကားဖွင့်ပြီးဝင်သွားလို့ရတာဟာဒီအိမ်ရဲ့သင်ကိုကြိုဆိုခြင်းကိုပုံဆောင်တယ်ဒီအိမ်ထဲမှာရှိတဲ့အရာတွေကိုသင်ဟာခံစားခွင့်ရှိတယ်လို့ပုံဆောင်တာဖြစ်တယ်အဲ့တော့သင်ကတကားပိတ်ခြင်းခံရတယ်ဆိုရင်ဒီအိမ်နဲ့သင်ဟာမဆိုင်ဘူးလို့ပြောချင်တာဖြစ်တယ်အဲ့တကားကအကျိုးခံစား권ကိုပုံဆောင်တယ်အခွင့်အာဏာကိုပုံဆောင်တာဖြစ်တယ်အဲ့ဖခင်ရဲ့ကောင်းငင်တကားကသင်ကိုပွင့်တယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲကောင်းငင်ရဲ့အကျိုးတွေသင်ခံစား권ရှိတယ်လို့ဖခင်ကပြောလိုက်တာ ਨੇ အတူတူပဲအာမင်အဲ့တော့မြို့တစ်မြို့မှာအဲ့ဒီမြို့ရဲ့အကျိုးကိုသင်ခံစားခြင်းဘာလို့ရလဲအဲ့ဒီမြို့ရဲ့တကားကိုသင်ဖြတ်ရတယ်။ဘုမမလေးရှားကနေစင်ကာပူကိုသင်သွားခြင်းတယ်။စင်ကာပူမှာရှိတဲ့နေရာတွေကိုသွားလေခြင်းတယ်။ဆိုရင်နေဆက်ဖြတ်ရတယ်။ဒီလိုပဲအဲ့ဒီတကားတွေဖွင့်လိုက်တဲ့အခါမှာဟိုဘက်နိုင်ငံရဲ့အကျိုးကျေးဇူးတွေကိုခံစားရတယ်။ဒီလိုပဲကောင်းငင်တကားပွင့်သွားတဲ့အခါမှာဖျားကနိုင်ငံရဲ့အကျိုးကျေးဇူးတွေကိုကျမတို့ခံစားရတာဖြစ်တယ်။ကောင်းငင်တမန်တွေလာရောက်လို့ရောမကအဲ့ဒီကောင်းငင်ရဲ့ညီကောင်းငင်ရဲ့အလိုတော်မြေကြီးပေါ်မှာ
ဒီဇုံလာတာဖြစ်တယ်ဒီယူပါယုံကိုရာကုန်လေးပဲရဘူးတယ်ရာကုန်ကသူ့ရဲ့အဖေနေတဲ့မြို့ကနေပြီးတော့သူ့ကိုလေးနေတဲ့မြို့ကိုသွားတဲ့အခါမှာလမ်းမှာဘေဒလာဆိုတဲ့အရက်မှာသူဖျားခင်နဲ့တွေ့သူအိပ်ပျော်နေတဲ့အချိန်မှာကောင်းငင်ကနေပြီးတော့ကောင်းငင်ဖွင့်လက်သွားတယ်အဲ့ဒီနေရာမှာအဲ့ဒီမှာကောင်းငင်ဖွင့်လက်ပြီးတော့ကောင်းငင်ကမနေ စနေတလရှိတာကိုသူမြင်တယ်အဲ့ဒီခါမှာသူကဘာပြောလဲဒီနေရာဖရာသခင်ရဲ့အိမ်တော်ပဲဖရာသခင်ရဲ့အိမ်တော်ဖရာသခင်ရဲ့ဗိမ္မာန်တော်ဖြစ်တယ်ဖရာသခင်ရဲ့အိမ်တော်တကားကပွင့်လျက်ရှိတဲ့အိမ်နေရာမှာကောင်းငင်ကဖွင့်လက်ထားတယ်အိမ်နေရာမှာသူဘာခံစားရလဲယာကုပ်နဲ့ဖရာကလာတွေ့ပြီးတော့ယာကုပ်ကိုအဲ့ဒီနေရာမှာဖရာကဂတိပေးတယ် ยากุบမင်းကလူမျိုးကြီးဖြစ်စေမယ်မင်းကဂတိပေးတယ်မင်းရဲ့သားမျိုးတွေဟာတင်းနဲ့အမြများပြားကြလိမ့်မယ်ဝါဟာဘာခံစားရလဲကောင်းကင်နိုင်ငံရဲ့ resources တွေကိုခံစားရတယ်ယာကုပ်ကရင်းနေရာနေစပြီးတော့မတူတော့ဘူးသူ့ရဲ့တတ္တာညီကောင်မတို့တင်းရဲ့တတ္တာမှာကောင်းကင်ရဲ့အကျိုးတွေကိုခံစားခြင်း ကောင်းကင်ဖွင့်လှစ်ဖို့ရန်အတွက်ကိုးကွယ်ပါကျိုးလူတွေကောင်းကင်တကားပိတ်နေဒီကာလမှာအရင်၆တွေးတဲ့အရာကိုခံစားရတယ်ဝိညာဉ်ရမှာ၆တွေးခက်ခဲတွေနဲ့ရုန်းကန်ဖြေရှင်းနေရဖခင်ကမိတ်ဆွေအဲ့ဒီဘဝတွေမှာမနေစေချင်ပါဘူးကျမတို့အဲ့ဒီထဲမှာဖခင်ကိုကိုးကွယ်ဖို့ရန်အတွက်ဖြစ်တယ်ဖခင်ကိုသင်ကိုးကွယ်တဲ့အနေမှာကောင်းကင်ဖွင့်လှစ်လာပြီးတော့သင်အတွက်ကောင်းကင်ရဲ့ resources တွေဟာသင်အပေါ်မှာရောက်လာမှာဖြစ်တယ်အာမင် ဒါကြောင့်မလို့ဖျားခင်ကအဲ့ဒီတကားတွေကိုတင့်အတွက်ဖွင့်ပေးခြင်းနဲ့ဆာလန်ခင်းကြီး24မှာဖော်ပြထားတဲ့တကားတွေကျမတို့လည်းအတူတကွာအဲ့ဒီတကားတွေကိုဖွင့်ရအောင်ဆာလန်ဆရာကဒီလိုတချင်းဆိုပြီးတော့ဖွင့်တယ်အချင်းတကားတို့တကမုတ်တို့ကြွလိုက်ကြအချင်းထာရတကားတို့ကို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 ကြွလိုက်ကြဘုံကြီးတို့ရှင်ဘရင်ဝင်တော်မူမြေကြည့်ဆာလန်ဆရာကတကားတွေကိုဘလို့ဖွင့်လဲ ချီမွန်ချင်းနဲ့ဖွင့်နေအမေညီကောင်မတို့ကတော့ကောင်းငင်တကားတွေဘုံကြီးတဲ့ရှင်ဘရင်သင်ရဲ့ဘဝထဲမှာစင်တလာပြီးတော့အလုံးလုံးဖို့ရန်အတွက်ဘလို့တကားဖွင့်ရမလဲဒီစာလံကကျမတို့ကိုတင်ပေးနေတာဖြစ်တယ်တချင်းဆိုရမယ်အချင်းတကားတို့တကမို့တို့ကြွားလိုက်ကြအချင်းတာရတကားတို့ကိုကိုကိုကြွားလိုက်ကြဘုံကြီးတို့ရှင်ဘရင်ဝင်တော်မူမြေဘုံကြီးတို့ရှင်ဘရင်ကအဘယ်သူနေ စပြောတယ်စာလန်ဆရာအစွမ်းတကိုးနဲ့ပြည့်စုံနော်မူသောသာရဖရာစစ်တိုက်ချင်းကတကိုးကြီးတော်မူသောသာရဖရာပေသည်ဟာလေလုယာစစ်တိုက်ချင်းကတနေ့ကျမအတွက်တကိုးကြီးတဲ့ဖရာဖြစ်တယ်အဲ့တော့ကျမတို့ရဲ့ချီးမွမ်းခြင်းကျမတို့ရဲ့ကိုးကွယ်ခြင်းသည်ဒီမြေကြီးမှာဖရာကြွလာပြီးတော့ကျမတို့အတွက်စစ်တိုက်ပေးမှဖြစ်တယ်ဆိုတော့ အယောက်ချင်းစီတိုင်းကိုနားလေးစေချင်တယ်အခုချိန်ဟာဘုရားသခင်ကိုစိတ်နှလုံးအကျွေးမဲ့နံဝိညာဉ်နဲ့၎င်းတစ္ဆာနဲ့၎င်းကိုးကွယ်ရမယ်ကာလရောက်နေပြီဖြစ်တယ်အားလုံးပြန်ပြီးတော့နှလုံးသားတွေကိုလှည့်လျက်ဘုရားကိုစတင်ပြီးတော့ကိုးကွယ်ရအောင်ကျွန်မဒီကာလမှာမိတ်ဆွေစင်ခေါ်ခြင်းနဲ့နေ့တိုင်းမှာဘုရားကိုကိုးကွယ်ပါမနက်မှာဘုရားကိုကိုးကွယ်ပါကျွန်မတို့အတူတကွာကိုးကွယ်ခြင်းရစ်ကိုရခင
yoga တွေ အလုပ်အဆင်မပြေတဲ့အရာတွေ မိသားစုတွေခွဲပြီးနေရတဲ့အရာတွေ အသင်းတော်တွေပိတ်ထားတဲ့အရာတွေ တခါမှကျမတို့ဒီလောက်ခက်ခဲတာမကြုံဘူးဖြစ်တယ်။အဲ့တော့အဲ့ဒီကာလမှာကျမတို့ဘယ်လိုစစ်တပ်ရမလဲ။အခုဒီနေ့မှာတိခဲ့ပြီ။ဒီကာလမှာကျမတို့တိပြီးတော့မလုပ်တဲ့သူမဖြစ်ပါစေနဲ့။ဒီကာလမှာဘုရားခင်စစ်တိုက်ပေးဖို့ဘုရားရဲ့ကောင်းကင်တကားတွေကျမတို့အပေါ်မှာပွင့်လာဖို့ယုံကြည်သူတွေအပေါ်မှာဘုရားတခင်ကောင်းကင်တကားတွေပွင့်လာဖို့ရန်အတွက်ကျမတို့အတူတူတိုက်ပွဲဝင်ရအောင်။ကိုယ်ခွေချင်းချီးမွမ်းခြင်းဟာဝိညာဉ်တိုက်ပွဲဖြစ်တယ်ဆိုအောင်။အယောက်ချင်းစီတိုင်းကိုနားလည်စေခြင်းနဲ့ကျမနဲ့အတူတကွကိုကိုွယ်ရအောင်အာမင်ချီးမွမ်းကိုကိုွယ်ခြင်းသခင်သဘုံနဲ့ကျမတို့အတူတကွကိုကိုွယ်ရအောင်ကျမတို့ဆုတောင်းရဟာလေလုယာဟိုဟာလေလုယာခူရာဘာရှီရီယာရာဘာစေခေရီရီခီရီယာရာဘာရှာရာဘာရာဘာစေခေရာဘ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 ာ
ไม่สวยถึงกูกวยได้อาคามพระยาเกก้องเงินตะการิหาพ่นเลยไปဖြစ်တယ်เตียตุบดูเลยสว่ากูเมียนเลยลูกก้องเงินตะการิหาพ่นเลยลูกเตียตุอฉีเหมี่ยวเลยฉีม้วนเนี่ยอยากขัดเต็มมาสิ้นจั่วไปก้องจีไปมั้ยลูกกระดิบไปทานี่พระยาสิ้นจั่วล่ะพี่แล้วจมารูโกซา ဝိညာဉ်တိုက်ပွဲဝင်ပြီးမှဖြစ်တယ်။ဟိုဟာလေလုယာကိုရာဘာရှာတာလာမာရေတာလာမာစေခေရီယန်ဒါလာဘာရှိရာဘာစေခေယက်စ်လောကိုရောကိုတို့မြို့ချီမြောက်ပါတယ်ကိုရောကိုတို့ကိုတို့မြို့ကိုးကွယ်ပါတယ်ကိုရောကိုချီမောင်းနဲ့အရက်ခတ်သိမ်းပါကိုရောစင်ကြွားလာမယ်ဂရိပေးထားတဲ့တိုင်းတို့ရဲ့နိုင်ငံပေါ်မှာစင်ကြွားပါ မြန်မာနိုင်ငံပေါ်မှာစင်ကြွားပါမလေးရှားနိုင်ငံပေါ်မှာစင်ကြွားပါပါတမရစိတ်နှလုံးသွန်းလောင်းနဲ့အတူတကွာကိုးကွယ်ကြပါတယ်ဒီကိုမောင်တို့အတူတကွာစိတ်နှလုံးသွန်းလောင်းနဲ့ကိုးကွယ်ရအဖကိုရောကိုစိတ်နှလုံးသွန်းလောင်းနဲ့တမရကိုးကွယ်ကြပါတယ်ကိုရောကိုမြန်မာနိုင်ငံပေါ်မှာမလေးရှားနိုင်ငံပေါ်မှာမြန်မာလူမျိုးတွေပေါ်မှာကိုရောကိုနေရာပေးပါတယ်ကိုရောရှင်ဘုရင်ကဲ့သို့စင်ကြွားလျက်ကိုရောရဲ
suit down mare pa. Oh, hallelujah. Rabba shakara masekere. Kiri araba shiri araba seke. Oh, pear ke koronia yuba. The mirror at the dari. The mirror at the winchin. The mirror at nine and eight hema. Pear ke ye. Lolo chin. Yandure go so much in ha. Jeez on ya yula mesa the mirror won't come out. Matayam murego goro, pay sharp eva. Matanshim murego pay sharp eva. Jay bone on Eddie Yarigo pay sharp eva. Korama sharaba sekere. Hiri araba shara, kurogo gobeva. Kurogo gobeva. Dinema. Eddie, bait a chin, or a thadmi teachings. Dinema. No gobero, can you need a thadmi teachings yet upon Matayam siva? Tomorrow, Pia Pure. Go away, Jinha. No time landed. Piad Guinea, you lare a camari name, Yedima. Jeez, no time rips a lane. The go away, Jin, a piano near bait and yo yarima. Go away, Jin, a piano near bait at the noma. Go away, Jin, a piano near bait a cell group dima. Pia bone oga. Jimas one near you lare. Oh, the Matina, Luan in a nominal nine inch. Payaki bone or bait they chim, Nemo Doriha, Lurigo Piao lazy. The men on Nemma Chicka the Lube, Pia bone of Nemo Dori Nemma Sendari Kama, Luriga. You don't have Piao lady. They yet tame of it. Yore, to not get in Ziyabo to Palo Yamle. Throw go a Piao agent in a lona. Throw go a Piao agent and say the Borigo Piaki up to Lazzi. Piaki, Missu Damari, Goro, Gorobo. Go away yet, Dima. And open and the mail a canon in no time rip till I see that. Hallelujah. From your mouth of one, the melody, Chito, Nyoza Pisiva. Nemo Dogo, ya cut things and near Pedo Dure Pisiva. Nemo Dogo, Joso Dure. Dawe and Lele, she did Tango Pelle, Temate. Nyoza de Pisiva, Papia King. Oh, Eddie, Dawe, a big thing chingle. Be the narrow mover. Kurama Sharaba Sekiri. Piaga any lure just a type me. Piaga any lure ne at Duduna Sorego Mount Holy me. Piaga any dure a poma gong in Pulipiro gong in the manigan Nasorego. Oh, Nizani and Nasorego. Pay sharpy lame. Piaga Jesu dene, Jesu dene. Gore de goro. Big they chine. Lure boma. A low low bami down. The me gongji bale suit down mare. ဒီမြေကြီးတစ်ခုလုံးကိုရောရဲ့ဘုံနဲ့ဖြည့်တော်မူပါ။သမီးတို့ကြိုးဆိုကြပါရစေ။ယေရှုဖခင်နာမ၌သမီးတို့ကိုးကွယ်လျက်ကိုရောကိုကြိုးဆိုပါရစေ။အာမင်အာမင်ဟာလေလုယာအာမင်ဟာလေလုယာဖခင်ရောက်ချင်းစီကိုကောင်းချီးပေးပါစေ။